Raspberry Pi Pico ကိုစတင်အသုံးပြုဖို့အတွက်အရင်ဆုံးသူ့ပေါ်မှာပါတဲ့ boot select ဆိုတဲ့ button လေးကိုဖိထားပြီးတော့ USB ချိုးကိုတက်လိုက်ပါမယ်။အဲဒါဆိုရင်ကွန်ပျူတာမှာ mass storage device အဖြစ်နဲ့ပေါ်လာမှာဖြစ်ပါလိမ့်မယ်။အဲတော့အဲ့လိုပေါ်လာတဲ့အခါမှာဒီ index လို့ရေးထားတဲ့ file လေးကိုဖွင့်လိုက်ရင်သူ့ရဲ့ Raspberry Pi ရဲ့ getting started website ကိုရောက်သွားမှာပါ။အဲ့ထဲမှာ MicroPython ကိုအသုံးပြုတဲ့ web page ကိုတွားပြီးတော့မှ UF2 file လေးကို download လုပ်ပြီးတော့ computer မှာ save ထားလိုက်ပါမယ်။ပြီးသွားရင်တော့စောစောတော့ download လုပ်ထားတဲ့ UF2 file ကို copy လုပ်ပြီးတော့ဒီ Raspberry Pi ရဲ့ mass storage device ထဲမှာတွားပြီးတော့မှ paste လုပ်ပေးလိုက်ပါမယ်။အဲ့လိုလုပ်လိုက်တဲ့အခါမှာ copy လုပ်လို့ပြီးသွားတာနဲ့ဒီ Raspberry Pi က mass storage device အဖြစ်ကနေပြီးတော့မှပျောက်သွားပြီးတော့ computer ကနေပျောက်သွားမှဖြစ်ပါတယ်။နောက်တစ်ဆင့်အနေနဲ့တော့သူ့ကို MicroPython နဲ့အသုံးပြုနိုင်ဖို့အတွက် Tony IDE ကိုအသုံးပြုမှာဖြစ်ပါတယ်။အဲ့တော့ Tony IDE ကိုဖွင့်လိုက်တဲ့အခါမှာခုလိုနိုင်ပေါ်လာပါလိမ့်မယ်။အဲ့တော့အရင်ဆုံးဒီ shell ထဲမှာ MicroPython program လေးကို line to line ချင်းစီရေးစီပါမယ်။အဲ့ဒီအတွက်ဆက်စပ်ခြင်းတော့ MicroPython ကိုအသုံးပြုမှာဖြစ်တဲ့အတွက် import machine ဆိုပြီးခေါ်လိုက်ပါမယ်။ပြီးွားရင်တော့ဒီ Raspberry Pi Pico ရဲ့ onboard LED ဖြစ်တဲ့ GPIO 25ကို on off လုပ်ကြည့်ဖို့အတွက်သူ့ LED ဆိုနာမည်ပေးပြီးတော့မှ output pin အဖြစ်နဲ့ထည့်ထားလိုက်ပါမယ်။ပြီးသွားရင်တော့ LED.value ဆိုပြီးဒီ LED ကိုဖွင့်ပိတ်လုပ်ကြည့်လို့ရပါပြီ။ဆိုတော့ value 1ဆိုရင်မီလုံလင်းလာမှာဖြစ်ပြီးတော့ value 0ဆိုရင်တော့မီလုံလေးပိတ်သွားမှာဖြစ်ပါတယ်။ value ဆိုပြီးတော့ဓာတ်ရိုက်မရေးဘဲနဲ့အခုလက်ရှိရှိနေတဲ့ state ကိုပြောင်းဖို့အတွက် toggle ဆိုတဲ့ function ကိုလည်းသုံးလို့ရပါတယ်။အဲ့ဒီအတွက်ဆိုရင်ဒီမှာဆိုရင်တော့ led.toggle ဖြစ်မှာပေါ့နော်။ဆိုတော့ toggle ဆိုပြီးတော့ရိုက်လိုက်ရင်တကယ်လို့များ led ကပွင့်နေတယ် on နေတယ်ဆိုလို့ရှိရင် off သွားမှာဖြစ်ပြီးတော့ off နေတယ်ဆိုရင်တော့ on ပြန်ပြီးတော့ on လာမှာဖြစ်ပါတယ်။အဲ့တော့အခုရေးထားတဲ့ program က line to line ချင်းစီရေးနေရတာဆိုတော့ microcontroller အတွက်ဆိုရင်တော့အရင်ကြီးအဆင်မပြေသေးဘူးဖြစ်နေရပါတော့။အဲ့ဒီအတွက်ကိုဒီမိတ်တုပ်မိတ်တုပ်ပေါ့ blinky led blink ဖြစ်မဲ့program script လေးရေးပြီးတော့မှ run ကြည့်အောင်เนาะအဲ့လိုလုပ်ဖို့အတွက်ဆိုရင်တော့ဒီအပေါ်မှာရေးပြရတဲ့ code ကလေးကိုရေးလိုက်ပါမယ်အဲ့တော့မိတ်တုံမိတ်တုံဖြစ်နေတာမဟုတ်လို့ delay သဘောမျိုးပေါ့ function ကိုသုံးနေတာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ u time ဆိုတဲ့ library ကိုလည်းခေါ်ပြီးတော့သုံးပေးပါမယ ဒီနော် LED ကို on mode အတွက် value 1ဆိုထားလိုက်ပြီးပါရင် u time.sleep ဆိုပြီးတော့မှ delay function ကိုသုံးဖို့အတွက် sleep ဒီမှာဆိုရင်တော့ sleep ပေါ့နော် Arduino မှာဆိုရင်တော့ delay function ပေါ့အဲ့တော့ sleep function ကိုသုံးပြီးပါမယ်သူထဲမှာထည့်ပေးရတဲ့ value က second မှာအဲ့တော့တစ်စက္ကန့် on ပြီးတော့တစ်စက္ကန့် off ပေးမှာပေါ့ပြီးသွားလို့ရှိရင်တော့ဒီ program ကို run ကြည့်အောင်အဲ့ဒီအတွက်ကိုဒီအပေါ်ထောက်မှာရှိရဲ play button လေးပေါ့အဲ့ဒီ button လေးကိုနှိပ်လိုက်ရင်လည်းရသလို keyboard ပေါ်က F5 ကိုနှိပ်ရင်လည်းရပါတယ်ဒီမှာဆိုရင်တော့ဘယ်ဒီ file ကိုဘယ်ထဲမှာ save မှာလဲဆိုပြီးတော့မေးနေရပါတော့အဲ့တော့ Raspberry Pi ထဲမှာမဟုတ်တော့ Raspberry Pi Pico ထဲမှာ save လုပ်ပေးလိုက်ပါမယ်ဒါဆိုရင် Raspberry Pi ပေါ်က LED လေးကသူ့ဘာနဲ့သူမိတ်တုံမိတ်တုံဖြစ်နေပါပြီ ဥပမာအဲ့လိုမလုပ်ဖိနဲ့ 0.5 second ဆိုပြီးတော့ကြောင်းကြည့်မယ်ဆိုရင်လည်းမိတ်တုံမိတ်တုံဖြစ်တဲ့အချိန်ပို့ပြီးတော့မြင်သွားတာတွေ့ရပါလိမ့်မယ်0.1 second ဆိုရင်တော့တစ်စက္ကန့်မှာ10ချိန်တော်တော်လေးမြန်မြန်နဲ့မိတ်တော်မိတ်တော်ဖြစ်သွားမှာပါ။တော့ခုတော့ 0.5 second မှာလည်းပြန်ထားလိုက်ပါမယ်
ဒီ MicroPython ကို flash လုပ်တဲ့ဟာအောင်မြင်သွားပါပြီ။ဒါဆိုရင် Pico Book ကလေးကိုဖြုတ်ပြီးတော့ပြန်တက်လိုက်တဲ့အခါမှာဆော့ဆော့တော့မှထည့်ထားခဲ့တဲ့ blink program လေး run နေအောင်တွေ့ရပါလိမ့်မယ်။